အားလုံးပဲမင်္ဂလာပါ YouTube Beauty Page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကတော့ YouTube Beauty Page မှာအလှပကျန်းမာရေးနဲ့ lifestyle ကျန်းမာရေးကိုတင်ဆက်ပေးနေတဲ့ဒေါက်တာသူနေလေးပဲဖြစ်ပါတယ်။ဒီနေ့သိရဲ့ program လေးမှာတော့မင်္ဂလာအားလုံးလည်းစိတ်ဝင်စားကြရတယ်။ပြီးတော့ဒီခေတ်မှာအများစုတက်လာကြရတဲ့မျက်ကပ်မှန်လေးတွေရဲ့အကြောင်းနဲ့မျက်ကပ်မှန်လေးကိုဘယ်လိုအန္တရာယ်ကင်းကင်းထိမ့်သိမ့်ရမယ်၊တက်ရမယ်ဆိုတဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အားလုံးပဲဆက်လက်ဆောင်ကြည့်ပေးပါဦးနော်။အခုဆိုရင်တော့ဒီကမျက်ကပ်မှန်ကိုစဝယ်မယ်ဆိုလို့ရှိရင်ဘယ်ပစ္စည်းလေးလိုအပ်တယ်ဆိုတာကိုပြောပြပေးမှာဖြစ်ပါတယ်။အရင်ဆုံးပြမယ့်ဟာကတော့ဒီမျက်ကပ်မှန်ထည့်တဲ့ဘူးလေးပေါ့နော်။ဒီလိုဘူးလေးတွေကမျက်စိစေကန်းတွေမှာလည်းရှိရယ်၊စူပါမားကတ်တွေမှာလည်းအခုအလွယ်တကူရနေပြီ။နောက်တစ်မျိုးကကြတော့မျက်ကပ်မှန်ဆေးရည်ဆေးရည်ပေါ့နော်။ဒီဆေးရည်ကမျက်ကပ်မှန်ကိုဆေးဖို့တခုလည်းမဟုတ်ဘဲနဲ့မျက်ကပ်မှန်တွေကိုသိမ်းတဲ့အခါမျိုးမှာမျက်ကပ်မှန်ထည့်တဲ့ဘူးလေးတွေကိုထည့်ထားလို့ရတယ်။သူကမျက်ကပ်မှန်မှာကတ်တဲ့ဖုံတွေ၊အညစ်အကြေးတွေ၊နေတိုင်းစုပုံလာတဲ့ပရိုတင်းတွေကိုဖယ်ရှားပေးရယ်။ဒီရည်လေးရလည်းလိုရယ်။နောက်တစ်မျိုးကကြတော့မျက်ရည်တူပေါ့နော်ဒါကိုမျက်ရည်တူမျက်စင်းလို့လည်းခေါ်တယ်။သူကကြတော့မျက်ကပ်မှန်တက်တဲ့အခါမှာအပြင်ကအညစ်အကြေးဖုံတွေဝင်လာလို့ရှိရင်ဒီမျက်ရည်တူလေးကိုထည့်ပြီးတော့ဖုံတွေအညစ်အကြေးတွေကိုဖယ်ရှားဖို့ဖြစ်ပါတယ်။တစ်နာရီတစ်ခါနှစ်နာရီတစ်ခါခတ်ပေးလို့ရတယ်။အဲဒါကြောင့်မျက်ကပ်မှန်တက်မယ်ဆိုလို့ရှိရင်ဒီပစ္စည်းသုံးမျိုးကတော့မဖြစ်မနေဝယ်ထားပေးပါနော်။ကဲအခုဆိုရင်တော့မျက်ကပ်မှန်စတက်တော့မယ်မတက်ခင်အရေးကြီးဆုံးချက်ကလက်နှစ်ဖက်ကိုရေနဲ့ဆက်ပြနဲ့ဒေချာဆင်အောင်ဆေးမယ်ပြီးတော့မှချောင်းအောင်လို့တီရှူးလေးနဲ့ဖြည်းဖြည်းသုံးလိုက်မယ်ပြီးသွားလို့ရှိရင်တော့မျက်ကပ်မှန်ဆေးရည်ကိုကိုယ့်ရဲ့လက်ဖွားတစ်ဖက်ပေါ့နော်အဲ့လက်ဖွားတစ်ဖက်ပေါ်မှာထည့်ထားမယ်ပြီးရင်မျက်ကပ်မှန်ကိုယူမယ်ယူတဲ့အခါမှာတဲ့လားပြောင်းပြန်လားတခြားပွဲဘူးကအရေးကြီးပါတယ်တကယ်လို့ကိုကမျက်ကပ်မှန်အကြည့်တက်တယ်ဆိုရင်တော့ယူပုံစံလေးပေါ်နေလို့ရှိရင်အဲ့ဒါအတဲ့ဖြစ်ပြီးရောယူပုံစံနဲ့ဘေးမှာအနားနှစ်ဖက်လန်နေတော့အဲ့ဒါပြောင်းပြန်မှာကိုကအယောင်မျက်ကပ်မှန်တက်လို့ရှိရင်တော့အယောင်ဖြော့တဲ့ဘက်ကကိုယ့်ရဲ့မျက်လုံးလေးဝင်ရမယ်အမှန်ပဲဖြစ်ပြီးတော့အယောင်ရှင်းတဲ့ဘက်ကအပြင်ဘက်ဖြစ်ပါတယ်အဲ့လိုမျိုးအတဲ့ပြောင်းပြန်ခွဲပြီးပြီဆိုလို့ရှိရင်မျက်ကပ်မှန်ကိုခုနလက်ဖွားပေါ်မှာထည့်ထားတဲ့ဆေးရည်လေးထဲမှာမျက်နှာပြင်အပြင်ဘက်ကောအတွင်းဘက်ကောနှစ်ခုလုံးနှမ်းဆက်အောင်လို့ဒေချာလက်မှာဆေးမယ်ဆေးပြီးလို့ရှိရင်တော့စပြီးတော့မျက်လုံးနဲ့ထည့်ဖို့အစီအစဉ်ဖြစ်ပါပြီတက်တော့မယ်ဆိုရင်တီရတော့ညာတန်ဆိုတော့ဘယ်ဘက်လက်ကလေးနဲ့မျက်ခွန်အပေါ်လေးကိုဆွဲတယ်ပြီးတော့ညာဘက်ကလက်ကလေးနဲ့ကြတော့မျက်လုံးအောက်ဘက်ကိုဆွဲတယ်ပြီးတော့မှလက်ညှိုးလေးနဲ့မျက်လုံးလေးကိုအသာလေးထည့်ပါမယ်အဲ့လိုထည့်ပြီးပြီဆိုလို့ရှိရင်နှစ်ချက်သုံးချက်လောက်မျက်လုံးလေးကိုပုတ်လိုက်ပြီးတော့နေရာတကြားပြင်အောင်ထားမယ်နှစ်နာရီတစ်ခါသုံးနာရီတစ်ခါလောက်ဒါမှမဟုတ်လို့ရှိရင်မျက်လုံးခုတဲ့အခါတိုင်းမှာမျက်ရည်တူလေးကိုအမြဲတမ်းထည့်ပြရပါမယ်ပြီးရင်တော့အားလုံးသိကျင်ကြရတဲ့မျက်ကပ်မှန်တက်ပြီးတော့မိတ်ကပ်ဘယ်လိုလိမ်ရမလဲဆိုတာကိုပြောပြပေးသွားပါမယ်အရင်ဆုံးမျက်နှာတစ်ပီးရနဲ့မျက်ကပ်မှန်ကိုအရင်တက်လိုက်ပါနှစ်ဖက်လုံးတက်ပြီးတော့မှကိုသုံးနေကြစကင်ကဲတွေမိတ်ကပ်တွေကိုတေချာလေးလိမ်ပါမယ်အဲ့လိုလိမ်တဲ့အခါမှာမျက်လုံးသားတစ်ဝိုက်ကိုတတိထားပြီးတော့လိမ်မယ်ပြီးတော့ eye shadow တို့ eye liner တို့စိုးမယ်ဆိုလို့ရှိရင် eye shadow က cream type eye shadow ဆိုတာ powder type ဆိုတာတက်စားလို့ရှိရင်မျက်လုံးထဲဝင်တာကိုပို့ပြီးတော့ short ချပေးနိုင်တယ် eye liner တွေပဲဆိုတဲ့မှာလေဒီမျက်တောင်နဲ့မခန်းဆက်ကြားလေးတွေကိုမစိုးပဲနဲ့နည်းနည်းလေးခွာပြီးတော့ဆိုလို့ရှိရင်ပိုကောင်းပါတယ်ပြီးတော့အဲ့လိုမျိုးမျက်လုံးမှာသုံးမယ်ပေါ့နော် eye shadow တွေ eyeliner တွေ mascara တွေကိုသူ့ရဲ့သက်တမ်းအတိုင်းပဲသုံးမှာသုံးလာလေးလာပေါ့နော်ဒါထက်ပိုပြီးတော့သုံးလို့ရှိရင်အဲ့ဒီပစ္စည်းတွေမှာပိုးမွားဝင်ပြီးတော့ကိုမျက်ကပ်မှန်တက်ထားတဲ့မျက်လုံးတွေကိုလည်းပိုးဝင်နိုင်လို့ပါခုနကမျက်ကပ်မှန်တက်တဲ့အကြောင်းပြောပြီးပြီဆိုတော့အခုဘလို့ချွတ်ရမလဲဘလို့ထိမ့်သိမ့်ရမလဲဆိုတာကိုပြောပြပေးသွားမယ်နော်ဒီခုနပြောတဲ့အတိုင်းပဲဘယ်ဘက်လက်ကလေးနဲ့မျက်ခွန်အပေါ်လှမ်းမယ်ညာဘက်လက်ကလေးနဲ့မျက်လုံးအောက်ကိုဆွဲမယ်ဆွဲပြီးတော့လက်မနဲ့လက်ညှိုးနှစ်ခုကိုတုံးပြီးမျက်ကပ်မှန်လေးကိုဆွဲထုတ်မယ်လက်နှစ်ဖက်ကိုတော့အဲ့လိုမျိုးမချွတ်ခင်တေချာဆေးထားနော်ပြီးရင်တော့မျက်ကပ်မှန်ထည့်တဲ့ဘူးလေးကိုကိုကကြိုတင်ပြီးတော့မျက်ကပ်မှန်ဆေးရည်နဲ့ဆေးထားမယ်ဆေးရည်ကိုအပြည့်ဖြည့်ထားမယ်ခုနချွတ်လိုက်တဲ့မျက်ကပ်မှန်လေးကိုအဲ့ဒီဘူးထဲမှာတေချာအဖုံးလောင်အောင်ပိတ်ပြီးထည့်ပါမယ်မျက်ကပ်မှန်ထည့်တဲ့ဘူးကိုလည်းအရန်အေးလွန်းတဲ့နေရာပူလွန်းတဲ့နေရာမှာမထားဘဲနဲ့အခန်းရဲ့ပူချိန်အတိုင်းပဲထားပြီးနော်ပြီးတော့တည်တည်မှားကျင်တာကတီရိုလိုမျက်ကပ်မှန်အနေတက်တဲ့လူတွေကကိုယ့်ရဲ့အပြင်သွားတဲ့အိတ်ထဲမှာမျက်ကပ်မှန်ထည့်တဲ့ဘူးလေးရဲ့ညည်ရီတူလေးရဲ့ကိုအမြဲထည့်သွားဖို့လိုအပ်ပါတယ်ဘာဖြစ်လို့လဲဆိုတော့မျက်ကပ်မှန်တက်တုံချားရဲ့မှာကိုယ်ကမျက်စိနီလာတာရှားလာတာခုလိုခုလိုဖြစ်ပြီးတော့အရန်ချွတ်ချင်တဲ့အခါမျိုးမှာဆိုလို့ရှိရင်လမ်းမှာကြတော့အဲ့ဒီမျက်ကပ်မှန်ဘူးလေးတွေကိုကိုကအလွယ်တကူချွတ်လို့ရတယ်ပြီးတော့မျက်ရည်တူလေးထည့်ပြီးတော့ကိုမျက်လုံးကိုပြန်ပြီးတော့အနားပေးလို့ရတော့အဲ့ဒီပစ္စည်းလေးတွေကိုအိတ်ထဲမြဲထည့်သွားနော်ပြီးရင်ဖြားနာတဲ့အချိန်မျိုးတွေမျက်စိနာတဲ့အချိန်မျိုးရောင်နေတဲ့အချိန်မျိုးရေချိုးတဲ့အချိန်မျိုးတွေမှာမျက်ကပ်မှန်ကိုမတက်နဲ့နော်အရေးကြီးဆုံးချက်ကတော့မျက်ကပ်မှန်ကို12နာရီထပ်ပို့ပြီးတော့မတက်ပါနဲ့မျက်စိရ
ပို့ပြီးတော့ဟိုပိုးဝင်နိုင်လို့ပေါ့နော်စနိုက်တန်လည်းပိုမတန်နဲ့ပြီးတော့အိတ်တဲ့အခါမျိုးမှာလည်းမျက်ကပ်မှန်ကိုတေးကြပေါင်းချွတ်ပြီးတော့အိတ်ပါအရန်အန်နေရများလို့ပါနော်ဒီနေ့မှာဆိုရင်တော့တီယာမျက်ကပ်မှန်ကိုအန်နီယကင်းကင်းနဲ့တက်ပုံတက်နီလေးတွေဘယ်လိုမျိုးထိန်းသိမ်းရမလဲဆိုတာတွေကိုပြောပြပေးသွားတာဖြစ်ပါတယ်။နောက်ထပ်တီတီနဲ့တူတူမျက်ကပ်မှန်တက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးရောဆွေးနွေးကြတာမေးကြတာလေးရှိရင်လည်း comment box မှာမေးခဲ့လို့ရပါတယ်။အားလုံးကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေရှင်။